50-30-20 စီးမြင့်ကိုသုံးပြီးငွေကြေးစီမံခန့်ခွဲခြင်း50-30-20 စီးမြင့်ဆိုတာကမ္ဘာတဝန်းမှာငွေကြေးစီမံခန့်ခွဲသူတွေအသုံးများဆုံးနဲ့အရှင်းလင်းဆုံးငွေသုံးစွဲမှုပုံသဏ္ဍာန်ဖြစ်ပါတယ်။ဝင်ငွေဘလောက်ပဲရရအဲ့ဒီဝင်ငွေကိုအပိုင်း၃ပိုင်းအချိုးကျခွဲဝေသုံးစွဲတဲ့နည်းလမ်းဖြစ်ပါတယ်။ဥပမာတစ်လကိုဝင်ငွေ3သိန်းဝင်နေသူဆိုရင်50%9000ကိုမရှိမဖြစ်လိုအပ်ချက်များဖြစ်တဲ့စံစီစာအိမ်လာကမိဖို့ကြောင့်စေစားတဲ့မရှိမဖြစ်ကိစ္စတွေမှာသုံးပါ30%3000ကိုကိုယ့်ရဲ့အလိုဆန္ဒတွေဖြစ်တဲ့အဝတ်အထည်အလူအတန်းမုံမိုးစားတဲ့မိမိစိတ်အလိုဆန္ဒတွေအတွက်သုံးပါဒါကိုလျှော့နိုင်လေစုငွေပိုများလေဖြစ်ပေမဲ့လူအများစုငွေမစုမိတာကဒီနေရာမှာ30%ထက်ပိုသုံးပြီးလို့ဖြစ်ပါတယ်အကယ်၍ငွေပိုစုကျင်နေဆိုရင်ဒီ30%နဲ့ကနေဖယ်ထုတ်ပြီးစုဆောင်းမှုတွေကိုထည့်နိုင်ပါတယ်20%2000ကတော့စုဆောင်းခြင်းအကျွေးဆက်ခြင်းတို့အတွက်ဖြစ်ပါတယ်စုဆောင်းခြင်းဟာဆိုလို့ရှိရင်သင်ရဲ့အနာဂတ်အတွက်ဖြစ်တာမို့လို့ဝင်ငွေရတာနဲ့20%ကိုမျက်စိမိတ်ပြီးဖယ်ထားတင်ပါတယ်20%စုဆောင်းခြင်းတွေကနေအကျွေးပြန်ဆက်နိုင်မယ်အရေးပေါ်ရန်ပုံငွေစုနိုင်တဲ့အပြင်ပုံနာဇာနာအတွက်လည်းစုဆောင်းနိုင်မှာဖြစ်ပါတယ်ဘာကြောင့်ဒီစီးမြင့်ကိုသုံးတင်တာလဲဆိုတော့သင်အနေနဲ့စုကျင်စောနဲ့လုံးဝမစားဘဲနေစရာမလိုသလိုသုံးကျင်စောနဲ့လည်းလက်လွန်တာမျိုးမဖြစ်စေပါဘူးအကျွေးဆက်ဖို့အတွက်လည်းတည်တံ့ပုံသဏ္ဍာန်ရှိရဲ့အတွက်စိတ်အေးရပါတယ်အရေးပေါ်ကိစ္စပေါ်လာတဲ့အခါအကျွေးတစ်ထပ်ယူစရာမလိုပဲဖယ်ထားတဲ့20%စုဆောင်းခြင်းတွေကသုံးနိုင်မှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးတော့မိမိတို့ရဲ့ဝင်ငွေတွေကို50-30-20 နည်းလမ်းအတိုင်းသုံးချပြီးငွေကြေးများကိုကောင်းစွာစီမံခန့်ခွဲနိုင်မယ်လို့မျှော်လင့်ပါတယ်